မင်္ဂလာပါခင်ဗျာဒီနေ့မှာစာရေးဆရာရုပ်ရှင်သူဆောင်အဆိုတော်ဒါရိုက်တာသူ့မောင်ရဲ့စာအုပ်လေးတစ်အုပ်ဖြစ်တဲ့အေးဘုံကပြောပါသည်ဆိုတဲ့စာအုပ်ကလေးရဲ့အပိုင်းတစ်ကိုဖတ်ပြပေးချင်ပါတယ်ခင်ဗျာအေးဘုံကပြောပါသည်အပိုင်းတစ်ကျွန်တော်စနေအေးဘုံကပြောပါသည်အဲ့ဒီလူဘယ်လိုလုပ်ပြီးစာရေးဆရာဖြစ်လာတယ်လဲမသိဘူးသိရင်ဆိုင်တာပဲသူစာတွေတော့ကောင်းပါရဲ့ကျွန်တော်ကပြန်ပြောရပါ ਈ ဟာစိုင်းစာဆိုတာလူတယောက်ပဲကွာမူလပင်ကိုအကျင့်အကောင်းအဆုတော့ရှိတတ်တာပေါ့အမှန်ကအေးဘုံဤစကားသည်မှန်တဲ့တလောက်မှန်ပါသည်အိမ်လေလာတော့ကျွန်တော်တငယ်ချင်းစိုင်းစာတယောက်သည်တမန်လူသားတယောက်အနေနဲ့ပင်လေစစ်ဆန်ရင်၌အလွန်ညံ့ဖျင်းသူဖြစ် ਈစကားပြောရောအမှုအကျင့်ပါအောက်တန်းကျသူဖြစ်ပါသည်သို့သောအကျင့်ဆက်အောက်တန်းကျသည်နှင့်သူကစိုင်းဆရာမဖြစ်ရတော့ဘူးလားဟူ၍တော့ပြောเสียရှိပါသည်သို့သောအကျင့်စရိတ္တမြည်မြကောင်းမွန်ပါစေစိုင်းဆရာဖြစ်ခြင်းမှဖြစ်ပါပေလိမ့်မည်ကျွန်တော်အပါဝင်ကျွန်တော်တငယ်ချင်းမိတ်ဆွေစိုင်းဆရာအပေါင်းများစွာတွင်ကိုစီကိုစီသောပင်ကိုဆက်ဆိုးလေးများရှိပါသည်ဆိုလိုသည်မှာအကျင့်ဆိုးလေးတစ်ခုစီတော့ရှိကြပါသည်ဒါကစိုင်းဆရာမှမဟုတ်ပါသူသူငါငါဖြစ်တတ်သည့်တဘာဝပင်ဖြစ်ပါသည်ပဝန်းကျင်ကခွင့်လွတ်နိုင်သောအကျင့်လားခွင့်မလွတ်နိုင်သောအကျင့်လားဆိုတာတော့ကွာသည်ပေါ့မြည်တို့ပင်ရှိစေအေးဘုံဤစကားမှန်သင့်သလောက်မှန်သည်ဟုကျွန်တော်ကပြောရ၌ဆိုင်ဆရာဆိုသောဂွန်ဒရက်ကိုခက်နှိတ်ခံထားသောပုဂ္ဂိုလ်တူဦး၏အဆင့်အတန်းနှင့်ချိန်ညှိခြင်းဖြစ်ပါသည်လောက၌ဆိုင်ဆရာဖြစ်ရခြင်းသည်တာမလူတို့အလွန်တန်ဖိုးထအပ်ကြသောအရာတစ်ခုကိုရောက်ရှိခြင်းဖြစ်ပါသည်လူတော်တော်များများသည်အမှုပညာရှင်ဖြစ်ခြင်းကြသည်မဖြစ်ရလင်ပင်အားကြ၏အဆုံးစွန်မုဒိတာတော်ဖြင့်ပွားပေးတတ်ကြ၏ရှင်အထက်မှပင်စာပေအမှုပညာရှင်ဖြစ်လာသူများကိုကအထင်တကြီးအလေးတစားပြုရန်ကိုပင်ဝင်မလေးတတ်ကြတော့ပါအလကားလက်အားတိုင်းရှောက်ရင်းနေတာပါဟုဝေဖန်ခံရသူများပင်လျင်တကယ့်စိုင်းဆရာအစစ်နဲ့ချိန်တိုင်းခံရသည့်သဘောမဟုတ်ပါလားဆယ်ရန်တဖုတ်ဖုတ်ကြနေတဲ့ကောင်ပါဟုပြောချင်းသည်ပင်ထိုသူငယ်အားစရံပညာအစစ်နှင့်ရှင်၍ပြောခြင်းမျိုးဖြစ်ပါ၏ထို့ကြောင့်အေဘုံဆိုလိုသည်မှာဇာယဆရာဟူသောအစစ်အတန်းဂုံဒရက်ကိုပေါ်ကျူးလိုခြင်းသာဟုကျွန်တော်ကသိပါ၏ဝေဒုအမျက်မှန်သည်ဟူသောဈေးတဲ့လောကဝဟာရကိုကမသုံးလိုပါကျွန်တော်တို့စာပေလောကအနေနဲ့သုံးရမည်ဆိုရင်စာဖတ်သူကိုအမျက်ဦးစားပေးသင့်သည်ဟူ၍ဖြစ်ပါသည်ဤသို့ဆိုရင်မိမိစာပေရေးရာသဘောတရားရေးရာနဲ့စာဖတ်သူကိုအလိုလိုက်လွန်းခြင်းကိုဝါမဆိုလိုပါစာရေးသူနဲ့စာဖတ်သူတို့အပြင်ပန်းတွဲဆောင်ကြသောလူမှုဆက်ဆံရေးကိုဆိုပါသည်ဆက်ဆံရေးတွင်သာမကမိမိကစာဖတ်သူကိုမိမိအယူအဆများရေးပြပြောပြသောအခါများ၌ပင်ယူသားတိမ်မွေသောစာရေးဆရာကြီးငယ်များကိုကအထူးပြောပွဲမရှိချီကျူးလေးစားရမည်သာဖြစ်ပါသည်စောစောကပြောသောကျွန်တော်တငယ်ချင်းစိုင်းဆရာကိုကလူရင်းမှုကျွန်တော်ကဘာမျှမပြောလိုတော့လဲကျွန်တော်စနီအေးပုံဤစိုင်းဆရာပေါ်အထင်ကြီးသောစေတနာကြောင့်ဂယုဏတော်သောပြောချလိုက်သည့်စကားကိုကကျွန်တော်ကမတိမသာထောက်ခံခြင်းမိပါ၏ဒါကလည်းကျွန်တော်ကိုယ်တို့အဖြစ်ပြက်လေးတစ်ခုရှိသောကြောင့်ပင်1980ဝန်းကျင်ကျွန်တော်စာရေးဆရာဖြစ်စကလောင်သွေးကစကာလဖြစ်ပါသည်မတော်တခေါက်စာတို့ပေးစားလေးများကိုကလောင်မြေခွဲမျိုးစုံဖြင့်ကျွန်တော်ကရေးခဲ့ပါသည်ဟိုဆက်ဆက်ဒီဆက်ဆက်စေကုတေရရေးခဲ့သဖြင့်ပထမအဆုံးကျွန်တော်ဤစာဖတ်သူမှာတငယ်ချင်းများဖြစ်ကြပါသည်ငယ်စဉ်ကအင်ဂျင်နီယာအလွန်ဖြစ်ချင်ခဲ့သောကျွန်တော်ဝါသနာကိုတည်ကုံကြသဖြင့်ကျွန်တော်ဤစာပေရေးသားခြင်းကိုအထင်တကြီးမရှိလာပေစာယူပေယူတယောက်လောက်အ
sen pien pien tam ma chen kai cha di. Turu chano go pyo do saka ta khon go aku tat ti ma me ba. Nga po, nga po. Diro nga chano ga pyan pyo kai di saka ta khon le ma ma chen chen shi kai ba di. Po ra kao ne, sha ra ma kao mu. Di saka go chano ga pyo do sa yu pe yu ta nge chen tiao ga hey, di kao saka kao ne kwa.ဒီစကားဟာစိုင်းဆရာဖြစ်မဲ့လူတယောက်ရဲ့အတွေ့အခေါ်ပဲဟုအမှတ်မတင်ထောက်ခံခဲ့ရ။ယခုအခါငငယ်တုန်းကကျွန်တော်စကားကိုကျွန်တော်ပြန်၍သဘောကျနေပါတော့၏။ဆောဆောကပြောသလိုကျွန်တော်တငယ်ချင်းများအပါအဝင်ကျွန်တော်အတိုင်းပိုင်းအဲအဖေနဲ့မိတော့မပါပါ။ကျွန်တော်စာထုတ်ပေးစရည်တည်ကိုဟာတလုတ်ပစ်နေချိန်တွင်စိုင်းဆရာကြီးများအဖေရည်ပေါ်များကဝန္တာအာရအာဘေးအလေးမူခဲကြသည်ကိုကကောင်းစွာမှတ်မိပီတိဖြစ်ခဲ့ရပါသည်စာရေးလက်တင်တို့သဘာဝမှာမိမိရေးဖြစ်သောစာစုကလေးများကိုနံပါတ်၁ကိုယ်တငယ်ချင်းများကိုပေးဖတ်တတ်ကြပါသည်ပြီးတော့မှနိစ္စရာစာပေသမားကိုမဝုံမရေဖတ်စေပါသည်မတော်တဆစာမူကလေးများပုံနှိပ်ဖော်ပြခံရပြီဆိုရင်ပျော်လိုက်မောလိုက်ကြသည်မှာအမောပင်အဲမိမိစာမူကိုနမေရဆိုင်းဆရာကြီးတဦးကချီးကျူးလာပြီးဆိုလင်ကမိုးမမြင်လေမမြင်ဖြစ်ရတော့သည်ကျွန်တော်ကဖခင်ဤအတိုင်းဝိုင်းကြားတွင်ကြီးပြင်းရသူဖြစ်သောကြောင့်ဆိုင်းဆရာကြီးအတော်များများဤအလေးထားခြင်းကိုအခွင့်ထုတရအနေနဲ့ခံခဲ့ရလေရာကျွန်တော်စာတို့ဗေစာများရေးနေကြောင်းသိရသောအခါဆိုင်းဆရာကြီးများဤအပိချင်းကိုခန်းစားရရှိခဲ့ပါသည်ကလေးကိုလိုလိုက်ခြင်းသဘောများလဲပါကောင်းပါပေလိမ့်မည်မိတို့ဆိုစေစိုင်းဆရာကြီးများ၏လက်ကမ်းကြိုဆိုခြင်းစေတနာကိုတော့အတိုင်းမသိမှတ်ကြောက်တင်ရပါ၏ဤသည်ပင်ဤစာစု၏ဆိုလိုရင်းအဓိပ္ပာယ်တစိတ်တည်းသာဟုဆိုနိုင်ပါသည်ဆိုကြပါစို့ဒီလိုနဲ့1983ခုပြည့်နှစ်တွင်ကျွန်တော်သည်သူ့မောင်ဟူသောအမည်ကိုပိုင်ဆိုင်ခဲ့သောကလောင်ရှင်တူစတင်ဖြစ်ခဲ့ရပါတော့သည်စာဖတ်သူတော်များများ၏အာယုံဆိုင်ခြင်းကိုခံလာရ၏တငယ်ချင်းများ၏နောင်တနှင့်ရှင်သောအရေးပေးမှုကိုရရှိခဲ့သည်အထူးသဖြင့်ပြန်တူလက်တင်ခဲ့ကြသောစာရေးဆရာအပါဝင်စာပေအတိုင်းပိုင်းမှပုဂ္ဂိုလ်ကြီးများ၏ချီးကျူးခြင်းကိုခံခဲ့ရပါသည်အဲ့ဒီအထက်တွင်မှဝိုင်းရင်ဆရာကြီးများဆရာဆရာကြီးများ၏ဂုံပြုမှုအလွန်ချိုသာညင်သာပျော့ပြောင်းသောဩဝါဒပေးမှုများသည်ကျွန်တော်ဘဝတွင်အရသာရှိဆုံးဖြစ်ခဲ့ရပါတော့သည်1983ခုအလွန်ကာလစီကဖြစ်ပါသည်ဒီနေ့တွင်ကျွန်တော်ဤဖခင်ဆရာတာထုထံသို့တယ်လီဖုန်းလာပါသည်အဖေကနားအလွန်လေးသူဖြစ်ပါသည်ထို့ကြောင့်ကျွန်တော်ကတယ်လီဖုန်းခံရ၏အဖေပြောချင်သောစကားများကိုကိုယ်တိုင်ပြောပြီးတစ်ဖက်မှပြောသောစကားများကိုကျွန်တော်ကနားထောင်ပြီးအဖြတ်တောက်လေယူလေသိမ့်ပါမကြံအောင်အဖေအားပြန်ပြောရသည်ဒါကကျွန်တော်အဖေနဲ့နှစ်ယောက်တည်းအိမ်တိမ်တန်းတွေအတူနေစဉ်ကာလကဖြစ်ပါသည်သူဆော့ဆော့ကပြောသောတယ်လီဖုန်းမှာဆိုင်းဆရာကြီးဘဘထံမှဖြစ်ပါသည်ဟယ်လိုဆရာသားတို့ရှိပါသလားတစ်ဖက်မှမြေသူပြောနေမှမသိသဖြင့်အဖေဤသူပြောချင်မှလက်ခံစကားပြောလို့ရှိသောဝါဒကိုတိတိကျွန်တော်ကအခုမင်းရှိနေတာဘသူပါလဲခမဟုယဉ်ကျေးစွာမေးရပါသည်ကျွန်တော်ပါခမဟာဘဘကျွန်တော်အလွန်ဝမ်းသာရပါသည်ဘဘကိုကျွန်တော်အလွန်ချစ်ပါသည်ဘဘ၏စာများဖြင့်စာတင်ချောင်းတွင်မြန်မာစာတင်စဉ်ကကြက်မက်ခဲ့ရသလိုစာပေလိုက်စားစဉ်ကလည်းဘာဘာဤစာပေများကိုအလွန်နှစ်သက်ခရသူဖြစ်ပါသည်အဆုံးဆုံးကျွန်တော်အစတော်ဘဝသို့စတင်ခြေချခဲ့ရသောပန်းဥပံမဲ့သူဒေသချင်းဤထိတ်ဆုံးခြေစင်းမှပင်ဘာဘာဤကပြာခေးနဲ့နှင်းစီလေရောကပြန်ပန်းကျင်တဲ့ခေဖူးဆိုလို့မောင်ခူးကပြီးစသည်ကိုခွန်းထောက်တန်းဖြင့်ဆိုခဲ့ရပါသည်ရင်းသချင်းဖြင့်ပင်ပွဲဥထက်နမည်ကြီးခဲ့ရ၌တချင်းအမည်ပန်းဥပံမဲ့သူမှာ
နောက်ဆုတ်သွားခဲ့ရပြီးလေရောကပြန်ဖြစ်သွားသည့်အထိပင်ဒါကစာပေဘဝတစိတ်တဒေတာပါကျွန်တော်တို့ငယ်စဉ်3-4နှစ်သားဘဝစီကဖေဖေသည်ရက်အားညပိုင်းများတွင်မိသားစုနှင့်အတူရုပ်ချင်ကြည့်ခြင်းဒေစာစားခြင်းရှိခဲ့ရ၌ဘာဘာတို့မိသားစုကိုပါတကူးတကက်မော်တော်ကားဖြင့်သွားခေါ်တတ်ပါသည်ဟု၏အဖေတို့နှင့်ညီမရင်းနှီးခဲ့ကြသည်ကိုကကျွန်တော်ငယ်လွန်းသေးသဖြင့်မသိပါလူမှုရေးကိုသာဆိုပါသည်စာပေရေးနှင့်ပတ်သက်၍ကအထူးဆိုစရာပင်မရှိပါနောက်တစ်ချောင်းပတ်သက်ခဲ့ရသည်ကဘဘ၏မေသည့်ဆရာမကြီးဒေါ်ကြည်ကြည်သည်ကျွန်တော်၏ပညာရေးကဏ္ဍ၌မြန်မာစာဆရာအရင်ဖြစ်ပါသည်ကျွန်တော်စက်မှုလက်မှုအထက်တန်းကြောင်တက်ဆင်ကာလကမြန်မာစာဆရာမဖြစ်ပါသည်ကျွန်တော်ကံကောင်းသည်ဟုဆိုပါရစေထိုစဉ်ကမြန်မာစာဌာနတွင်ဆရာဦးကျော်လွင်စာရေးဆရာနှစ်ဖက်လကနီးပြဆရာမကြီးဒေါ်ကြည်ကြည်ကဌာနမူမှတ်မိသေးသည်ထိုစဉ်ကကျောင်းနေရန်ကတ်စာဆောင်ကိုဆရာနှစ်ယောက်ကဦးစီးပြုလုပ်ပါသည်ကျွန်တော်ကအင်ဂျင်နီယာဝါသနာပြင်းထန်တော့လဲစာပေဗီဇအတက်ကလေးကလည်းမဆုမပုတ်ထွက်ချင်ချင်ရဲ့ထို့အခါဆရာလုပ်ငန်းကိုကျွန်တော်ကကူညီရ၏ဆရာကစာတိုထွာလေးရေးပါလားဟုတိုက်တွန်းသဖြင့်ကျွန်တော်ကရေးပါ၏ချစ်ပောင်စီစွဲလင်ရုံးကန်သူအားမှန်သည်တော်လန့်ရေးစိတ်အပြည့်တည်အမှန်ကရေကိုထိလင်ခရစ်ထင်မီအသင်ဘာပြောခြင်းတနည်းကပြကိုမိချင်းဖြစ်ပါသည်ရင်းကပြလေးဖတ်ပြီးသောအခါကလောင်မီဘယ်သို့တက်ရမည်မသိဖြစ်ရပါသည်ဒါနဲ့ကျွန်တော်ကဆရာမကြီးထံချဉ်ကပ်ပြီးကလောင်မီရွေးချယ်ပေးရန်တောင်းဆိုရပါသည်ဆရာမကြီး၏ပြန်စကားကိုကျွန်တော်မမေ့ပါအိုးစာစုတာလုံနေပြီကွယ်ထို့အခါကျွန်တော်ကမခံချင်စိတ်ဝင်လာပြီးအာယုဟူသောကလောင်မီကိုထပ်လိုက်လေသည်ပြီးတော့ရင်းမြည်ဤဇာတိကိုရှင်းပြပါသည်အာယုဆိုသည်မှာကျွန်တော်ဤသွေးချင်းညီကို9ယောက်နှင့်အကိုအကြီးဆုံးဤအမည်ဖြစ်သည်အာယုအသက်ရှည်ခြင်းသည်အခါလေသားမှာပင်အနှိမ့်စာရောက်ခဲ့ရသည်ဒီတော့၄ယောက်မြောက်သားအလက်ကောင်ဖြစ်သောကျွန်တော်ဗလာသည်ကလောင်မီကိုလူတွင်ကျယ်လို့ပြီးအကိုအကြီးဆုံးဤအမည်ဖြင့်အသုံးချတော့၏ရင်တို့ကလောင်မြီဤဇာတိဖြစ်ရကိုရှင်းပြတော့အခါကြမှဒါမှစာစုတာပိတာတော့မှာပေါ့ကောင်းလေးရဲ့စိတ်ကူးလေးကောင်းတယ်ဟုဆရာမကြီးကချီးကျူးပါသည်တခါကလည်းဆရာမကြီးအားမိခင်တပွဲသဘောထား၍ကျွန်တော်ကကြည်စေပါသည်အမေဆရာမကြီးဘဘရည်တဲ့ခရင်နဲ့နင်းစီကပြားဟာတိတ်ထိတာပဲအဲ့ဒါဘဘနဲ့အမေတို့ရဲ့ငယ်ဘဝတည်ရလားဟဲ့ကောင်းကလေးစာစုတာလုံနေပြီကွယ်ဟူ၏စကားကိုမဆက်ဖဲပြုံးပါသည်ဆ ्याम ာကြီး၏အပြုံးသည်မိုနာလီစာထက်ပေနိစံချင်းကိုကကျွန်တော်ပြောဟဲပါသည်အလွန်လှပပြီးစက်သည်ရှိလာသည်အကယ်ဒမီမင်းသားသူ့မောင်ရှင်းမပြတတ်သောအပြုံးပါပဲဤအကြောင်းများကိုရေးဖွဲ့နေရသည်မှာဘဘဆရာကြီးအမေဆ ्याम ာကြီးဒေါ်ကြည်ကြည်တို့နှင့်ကျွန်တော်တို့၏လူမှုရေးစာပေဆက်သွယ်ရေးအပိုင်းအစာများကိုဖော်ပြလို၍မြတာဖြစ်ပါသည်ထို့အစနာလေးသည်ကျွန်တော်ယခုတတိယပြောပြခြင်းနေသောတောချက်ပင်လဲဖြစ်နေပြန်မှာတော့သည်ဆောဆောကပြောသလိုဆရာကြီးကကျွန်တော်ဖေထံဖုံးဆက်တော့အခါအဖေကသူကရင်မတွေ့သည်ကိုလက်ခံစကားပြောလို့မရှိပါကျွန်တော်ကထုံးစံအတိုင်းမြည်သူမြည်ဝါဟုစုံစမ်းလေလျင်ကျွန်တော်ပါခမားဟုညံသားစွာဆိုသဖြင့်ကျွန်တော်မှာဝန်တာပီတိဖြစ်ရပါ၏တို့နှင့်တအံ့တော်ဘဘဟုအာမင်နစ်အတန်ပြုခြင်းပါဆက်လက်၍ဘဘဘဘသားပါဘလဘလာကြီးပါဘဘနေကောင်းလားဆက်သဖြင့်ပရိတန္တရာစကားများပြောနေမိပါသည်တို့အခါအော်ဆရာသူမောင်ကိုခမားစာလေးဖတ်လိုက်ရသဗျရှုမဝမှာပါတဲ့ဝတ္ထုတို့ကလေးအဲ့ဒါရှုမဝဥကျော်နဲ့စကားဆက်မိလို့ဘယ်သူရေးလဲမိတော့သူပြောပြမှဆရာတာထုသာ
သူ့မောင်ရေးတယ်ဆိုတာကိုသိရတယ်ဒါခမရဲ့ပထမအဆုံးဝတ္ထုနော်အင်းကျွန်တော်မုရိတာပွားပါတယ်ဗျာဟုပြန်ပြောပါသည်ကျွန်တော်မှာကိုနဲ့မထိုက်တန်ဟူ၍အိမ်မက်တောင်မမက်ဖူးသောအရာတစ်ခုကိုရလိုက်ပြီးတော့ခန်းစားလိုက်ရပါသည်အထိတ်တလန့်နဲ့ငရဲကြီးမကိုပင်ကြောက်တယ်လို့လည်းဖြစ်ရပါသည်အထက်တွင်ဆိုခဲ့သလိုမိသားစုချင်းဆွေမျိုးလိုယဉ်နီးယုံမကအဖေဤဆရာကျွန်တော်ဆိုရင်တားငယ်မြေတစ်ဖက်တစ်ဖွဲသဘောထားနိုင်သောဆရာဆရာကြီးကကျွန်တော်အားဆရာသူမောင်ခမကျွန်တော်ဟူသောအတုံးနှုံးများဖြင့်ဆက်ဆံလာသောအခါသူမောင်ဆိုသောအကောင်မိတို့ခန်းစားရမည်ကိုတွေးကြည့်ကြပါကုန်ထို့နောက်ကျွန်တော်ကဘဘအားကျွန်တော်ကိုဤသို့ခေါ်ဝေါ်ဆက်ဆံသည်မှာအနေရခက်လာကြောင်းတောင်းပန်သောအခါအိုးစာဆုံးမှုလေးစားသမှုပြုတာပဲဗျာဟုပြောပါသည်ဆရာကြီးဤဇနီးဆရာမကြီးဤအိုးစာဆိုသားလုံနေပြီကွယ်ဆိုသောစကားနှင့်မိမြနီးဆက်ပတ်သက်လာပါသည်အင်းစာဆိုစာဆိုသားစာဆိုဇနီးအေးဘုံကပြောပါသည်အဲ့ဒီလူဘယ်လိုလုပ်ပြီးစိုင်းဆရာဖြစ်လာတယ်လဲမသိဘူးတိတ်ရိုင်းတာပဲသူ့စာရီတော့ကောင်းပါရဲ့ကျွန်တော်ကပြန်ပြောရပါ၏ဟာစိုင်းဆရာဆိုတာကလည်းလူတယောက်ပဲကွာမူလပင်ကိုအကျင့်ကောင်းအကျင့်ဆိုတော့ရှိတတ်တာပေါ့အိုးအေးဘုံတို့ကတော့စိုင်းဆရာဆိုရင်ရင်ကျေးရမယ်ရိုးသားရမယ်မင်းမသိသေးပါဘူးကွာဟုတ်ပါတယ်အေးဘုံတို့မသိနားမလဲတဲ့လူတွေဆိုတာစာဆိုးဆိုရင်၆ပြည့်ခင်တဲလဲစင်ပဲဩလာပြန်ပါပြီစာဆိုတဲ့မှတ်ချက်မြမရွာယဉ်ကျေးမှုစာပေကိုအခြေခံသောဝေတာရီမဂဇင်းသို့ပေးပို့ခဲ့သောစာမူဖြစ်သည့်ဖြင့်ကျွန်တော်စာကိုအလူပညာရှင်များဝါဇနာရှင်များကဖတ်မိကောင်းဖတ်မိပါလိမ့်မည်ကျွန်တော်ဤပင်ကိုအယူဆတရက်မဟုတ်ဘဲကျွန်တော်ဇနီးအေးပုံဤအာဘော်မြတ်သာဖြစ်ကြောင်းမျက်စိမေ့၍ယုံကြည်ကြပါကုန်